လောက်လဲရှင်တဲ့ဒါကတော့6မျိုးတက်ဆက်စည်းလေးကိုမေးထားပါတော့ပြန်ဖြေပေးပါမယ်ရှင်6မျိုးတက်ဆက်လေးကကြတော့ဘာလေးတွေပါမလဲဆိုတော့အရင်ဆုံးပြောပြမယ်သူကကြတော့နှွေတူနာလေးပါနှွေတူနာကကြတော့ချွေးပေါက်အရန်ကျင်နေတဲ့သမားတွေချွေးပေါက်ကျဲတဲ့သူတွေအစီပြန်တဲ့သူတွေအသားရည်ညစ်နေတဲ့သူတွေသုံးပေးရမှာပါအစီဘူးနဲ့အဆိုင်ခဲဆိုလို့ရှိရင်အရေးဖြောချပေးပါရဲ့ရှင်เนาะဒါလေးကတော့နှွေတူနာနောက်တစ်ခုကကြတော့ဒါကအသားလက် collagen serum ဒီ serum လေးကကြတော့မနက်တစ်ချိန်ညချိန်တိတ်ချလိမ့်မိမယ်ဆိုလို့ရှိရင်တင်းတက်ကြီးမဲ့ကြောက်လေးတိတိတသာပါမယ် collagen serum ဖြစ်တဲ့အတွက်အရေးကြောင်းတွေလည်းအရန်သက်သာစီပါရှင်ဒါလေးပြီးတော့နောက်တစ်ဆင့်ကကျတော့နေကဆန်းခွင်ဒါကကျတော့လိမ့်တဲ့ခါမှာပူတာဆက်တာလုံးဝမရှိဘူးမပြဘူးမကွက်ဘူးမျက်နှာပေါ်မှာဆက်ပြင်းပြင်းနေတာလုံးဝမရှိတဲ့နေကဆန်းခွင်လိမ့်လိုက်တဲ့ခါမှာလည်းမျက်နှာပေါ်မှာအေးအေးလေးနဲ့အရန်အဆင်ပြေတယ်မိတ်ကပ်သားလည်းလုံးဝမပါတဲ့နေကဆန်းခွင်နောက်တစ်ခုကကျတော့ဒူရာရဲ့ရွှေမိတ်ကပ်လုံးဝအမိုက်စားရွှေမိတ်ကပ်အသားဖြူတဲ့သူနံပါတ်1အသားလက်တဲ့သူနံပါတ်2အသားညူအသားမဲတဲ့သူလေးနံပါတ်3ယူပေးဒါလေးပါမယ်နောက်တစ်ခုကကျတော့ဒူရာရဲ့ဒီမှာရွှေပေါင်တာလေးပါမယ်ဒီလိုမျိုးအမိုက်စားဘူးလေးနဲ့ပေါ့နော်ဒီလိုမျိုးရွှေပေါင်တာလေးပါပါမယ်ရှင်ပြီးတော့နှက်ခမ်းနီဆိုလို့ရှိရင်လည်း9မျိုး9ရောင်ရှိတယ်ကြိုက်တဲ့ရောင်ကိုကြိုက်တဲ့အရောင်ရွေးချက်ပြီးတော့ယူလို့ရတယ်ဒီ9ရောင်ရှိမယ်ပေါ့နော်ဆိုတော့ဒီ6မျိုးလုံးတစ်ဆက်ကိုမှ3,900နဲ့3,000ပဲကြာမယ် skin care ကနေပြီးတော့ make up နှက်ခမ်းနီအစုံပါတယ်မျက်နှာအတွက်တကယ်ကိုလိုအပ်တဲ့စာတွေပဲဆက်ပေးထားတဲ့6မျိုးတစ်ဆက်ပါရှင်เนาะဒီ6မျိုးတစ်ဆက်ကိုယူမယ်ဆိုလို့ရှိရင်မြန်မာနိုင်ငံအတွင်းဒလီရောက်တဲ့မြို့နယ်ပေါ့နော် Royal ဒလီရောက်တဲ့မြို့နယ်တွေအကုန်လုံးကိုအိမ်ရောက်ငွေချေနဲ့ပို့ပေးတယ်အိမ်ရောက်ငွေချေအပြင်ကိုဒီ6မျိုးတစ်ဆက်လုံးယူတယ်ဆိုရင် deli free ပေးပါရှင်เนาะ deli free 6မျိုးတစ်ဆက်ကို deli free ပေးတဲ့အပြင်ဒီလိုမျိုးကလစ်လှလှလေးတွေလည်းထည့်ပေးပါတယ်ရှင်ကလစ်လေးတွေကတော့တစ်ခေါက်နဲ့တစ်ခေါက်မှာတော့မတူဘူးပေါ့နော်ဒီတစ်ခေါက်ကဒီလိုမျိုးလေးဖြစ်ပေမဲ့နောက်တစ်ခေါက်မှာကျတော့တခြားလိုမျိုးလေးဖြစ်ချင်းဖြစ်တာပါရှင်အခုဒါလေးတွေကတော့အနှဲငယ်ရှိပါသေးတယ်မနက်ကပြတထုပ်ကြီးပဲလေအများကြီးပဲအဲ့ဒါဒီလေးခုပဲရှိတော့တယ်ဒီမှာဒါလေးလည်းရှိပါသေးတယ်အရန်လှရဲ့6မျိုးတစ်ဆက်ယူမယ်ဆိုလို့ရှင်ဒါလေးပြပါမယ်เนาะလက်ဆောင်လေးထည့်ပေးခြင်းလို့လှတဲ့ဟာလေးတွေဈေးကြီးတယ်ဒါအမှန်တမ်းပြောရမယ်ဆိုလို့ရှင်ဈေးကြီးတယ်လှတယ်အဲ့ဒါလေးကိုပေးခြင်းလို့တည်တည်ချာချာတွားရွေးပြီးတော့ဝယ်ထားပါရှင်เนาะ6မျိုးတစ်ဆက်ယူမယ်ဆိုလို့ရှင်ဒါလေးလက်ဆောင်ထည့်ပေးပါမယ်ဒါလေးကိုကြာမနက်ကဝယ်လာတထုပ်ကြီးပဲเนาะဒီ၄ခုပဲရှိတော့တယ်၄ခုပဲကျန်မာတော့တယ်ရှင်နောက်ထပ်အသစ်တွေထပ်ပြီးဝယ်ရပါအောင်မယ်6မျိုးတစ်ဆက်လေးယူမယ်ဆိုရင်တော့အရန်တန်တဲ့ဈေးနှုန်းနဲ့ရပါမယ်ရှင် deli free အပြင်ကိုဒီလိုလက်ဆောင်လှလှလေးလည်းရအောင်မှာဖြစ်တဲ့အတွက်အရန်ကိုတန်ပါရှင်เนาะလက်ဆောင်လေးနဲ့နေတန်နေပြီ